တင်ပဒမြအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့တန်တောင်ကြီးမြို့နယ်လိတ်တုံမြို့ရှိခမရ603တပ်ရင်းနဲ့ရဲစခန်းကိုတိုက်ခိုက်မှုမှာစစ်တပ်ဘက်က20ကျော်တေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်လိတ်တုံမြို့မှာရှိတဲ့ခမရ603တပ်ရင်းနဲ့ရဲစခန်းကိုတိုက်ခိုက်မှုမှာအကြမ်းဖက်စစ်တပ်ဘက်မှ20ကျော်တေဆုံးခဲ့တယ်လို့တော်လန်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်သတင်းဌာနကပြောပါတယ်အဆိုပါဆက်စင်ရင်မှာ KNL တပ်မဟာနှင့်အထူးတပ်ရင်းထူးတပ်ဖွဲ့ဖြစ်တဲ့ Sniper Force နဲ့အလဲပိုင်းတိုင်းနေပြည်တော် PDF တပ်ရင်း106ပူးပေါင်း Spring Hero Colon ၍ဦးသူရဲကောင်းများစစ်ကြောင်းတို့ကနေလိတ်တုံမြို့မှာရှိတဲ့ခမရ603တပ်ရင်းစခန်းနဲ့ရဲစခန်းတို့ကိုတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဖေဖော်ဝါရီလ2ရက်နေ့မနက်၈နာရီ19မိနစ်အချိန်မှာလိတ်တုမျိုးမရဲစခန်းကိုစတင်တိုက်ခိုက်ခဲ့ပြီးတော့မနက်10နာရီ17မိနစ်အချိန်မှာပြန်လည်ဆုတ်ခွာခဲ့ကြောင်းခမရ603တပ်ရင်းစခန်းကိုမနက်17နာရီ20မိနစ်အချိန်မှာတရားခွန်မှမှရှော့တိုက်တုံနှလုံးနဲ့တိုက်ခိုက်ခဲ့ကြောင်းအဆိုပါတိုက်ခိုက်မှုတွေမှာလိတ်တုမျိုးမရဲစခန်းမှစခန်းမိုးပါဝင်စစ်သားနဲ့ရဲ20ကျော်တေဆုံးပြီးအများပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်လိတ်တုံမျိုးမရဲစခန်းကိုတိုက်ခိုက်နေစဉ်တွင်မှလိတ်တုံစစ်တပ်ဗျူဟာနှင့်မီတာ1000ခန့်သာကွာဝေးတာကြောင့်လက်နက်ကြီးအများပြားနဲ့ပစ်ကူပေးခဲ့ပြီးတော့တောင်ကိုဘက်ကနေလည်းစစ်ရင်အားလုံးရင်းနဲ့တက်လာတာကြောင့်တော်လန်ရေးတပ်များပြန်လည်ဆုတ်ခွာခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ချနေတဲ့စစ်ကောင်းစီရဲ့ရဟယင်တစည်းကိုအေအေတပ်ဖွဲ့ဝင်များရှာဖွေစစ်ဆင်နေတဲ့ဓာတ်ပုံများညီနောင်မဟာမိတ်တုံးဘက်ကထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ရဟယင်တစည်းပြတ်ချနေမှုကိုရခိုင်တပ်တော် AA တပ်ဖွဲ့ဝင်များကစစ်ဆင်နေတဲ့ဓာတ်ပုံတွေကိုညီနောင်မဟာမိတ်တုံးဘက်ကဖေဖော်ဝါရီ3ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီရဲ့ MI-70 ရဟယင်လို့ယူဆရတဲ့ရဟယင်ပြတ်ကိုနောက်ခံထားပြီး AA တပ်ဖွဲ့ဝင်များတန်းစီရက်နေတဲ့ဓာတ်ပုံပြတ်နေတဲ့စစ်ရဟယင်ကို AA တပ်ဖွဲ့ဝင်များကရှာဖွေစစ်ဆင်နေတဲ့ပုံတွေကိုညီနောင်မဟာမိတ်တုံးဘက်ကထုတ်ပြန်ခဲ့ခြင်းလည်းဖြစ်ပါတယ်။တို့ရမှာမြည်သည့်နေရာမြည်သည့်အချိန်မှာစူပါရဟယင်ပြတ်ချခြင်းတို့မဟုတ်ပြတ်ချတဲ့ဆိုတဲ့အသေးစိတ်ချက်လက်များကိုတော့တစုံတရာထုတ်ပြန်ထားခြင်းမရှိပါဘူး။လက်ရှိမှာတော့တော်လန်ရေးပွဲများကဆေးရနာဒိန်းချိန်မှာစတင်ပြီးအကြမ်းဖက်စစ်ကောင်စီတပ်ရဲ့လေရင်နဲ့ရဟယင်များကိုပြတ်ချမှုများလှုပ်ဆောင်ခဲ့ကြောင်း2024ခုနှစ်ဇန်နဝါရီလတလထဲမှာပဲစစ်ကောင်စီရဲ့ရဟယင်နဲ့လေရင်၃စီးကိုတော်လန်ရေးတပ်ဖွဲ့များကပြတ်ချနိုင်ခဲ့ကြောင်းသိရပါတယ်။2024ခုနှစ်ဇန်နဝါရီလ3ရက်နေ့မှာကချင်းပြည်နယ်မြကြီးနားလေတဲစခန်းကနေဝိုင်းမော်မြို့နယ်နားဖော့စခန်းသို့ရိတ်ခါနဲ့လက်နက်များလာပို့တဲ့စစ်ကောင်စီရဲ့ MI-70 ရဟယင်ကိုကချင်လူလက်ရေးတပ်မတော် KIA ကပြစ်ချခဲ့ရမှာရဟယင်ပေါ်မှာပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း10ဦးတေဆုံးခဲ့ကြောင်းအဆိုပါရုရှားနိုင်ငံထုတ် MI-70 ရဟယင်တစ်စီးရဲ့တန်ဖိုးဟာအမေရိကန်ဒေါ်လာ16တန်ဝန်းကျင်ရှိကြောင်းသိရပါတယ်အလားတူ2024ခုနှစ်ဇန်နဝါရီလ16ရက်နေ့မှာရှမ်းမြောက်ဒေသကောက်ခိုင်မြို့နယ်နန်းဖက်ကရွာတိုက်ပွဲဒေသစီဘုံလာကျဲခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့တရုတ်လုံ FTC 2000G တိုက်လေရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကပြစ်ချခဲ့ကြောင်းအဆိုပါတရုတ်လုံ FTC 2000G တိုက်လေရင်ရဲ့တန်ဖိုးဟာအမေရိကန်ဒေါ်လာ10,000ခွဲခန့်တန်ကြေးရှိကြောင်းသိရပါတယ်ဒါအပြင်2024ခုနှစ်ဇန်နဝါရီလ29ရက်နေ့မှာလည်းစကောက်စီရဲ့ Eurocopter 365ရဟယင်တစည်းကိုကရင်ပြည်နယ်မြဝတီမြို့နေတင်ငန်းကြီးနောင်မှာ Cobra စစ်ကြောင်းကမစ်ဆိုင်းများ .5 Sniper ပါဝင်လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ခဲ့တာကြောင့်ပြတ်ကျသွားခဲ့ကြောင်းအဆိုပါရဟယင်ဟာ American Dollar 6,000 နီးပါးတန်ဖိုးရှိပြီး2012ခုနှစ်ဒီဇင်ဘာလကမှတက်တော်ဝင်ခဲ့ခြင်းဖြစ်ကြောင်းအဲ့ဒီရဟယင်ပေါ်မှာလိုက်ပါလာတဲ့တပ်မ44ရဲ့တပ်မမူဗိုလ်မှူးချုပ်အေးမင်းအောင်ပါဝင်ရရှိ5ဦးသေဆုံးခဲ့ကြောင်းသိရပါတယ်နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့တနင်္သာရီမြို့နယ်ဘန်လောရှိကမ်းရွာအနီးမှာတိုက်ပွဲ5ကြိမ်ဖြစ်ပွားခဲ့ပြီးတော့စစ်တပ်ဘက်ကဗိုလ်မှူးတအုပ်နဲ့ရရှိ5ဦးအပါဝင်22ဦးသေဆုံးတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်တနင်္သာရီတိုင်းတနင်္သာရီမြို့နယ်ဘန်လောရှိကမ်းရွာနီးမှာတိုက်ပွဲ5ကြိမ်ဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်တပ်ဘက်ကဗိုလ်မှူးတအုပ်နဲ့ရရှိ5ဦးအပါဝင်22ဦးသေဆုံးခဲ့တယ်လို့မြေခရိုင်တရင်းနဲ့မှတာဝန်ရှိသူတအုပ်ကရန်ကုန်ခေတ်သတင်းဌာနကပြောပါတယ်ဇန်နဝါရီလ31ရက်နေ့မှာတနင်္လာရီမြို့နယ်ဘန်လောရှိကမ်းရွာနီး9မိုင်6မိုင်ဘက်ကိုစစ်ကြောင်းထိုးလာတဲ့ဂျမ်ဖက်စစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကတိုက်ခိုက်ခဲ့ရောဖေဖော်ဝါရီလ2ရက်နေ့ထိတိုက်ပွဲ5ကြိမ်ဖြစ်ပွားခဲ့ပြီးတော့အဂျမ်ဖက်စစ်ကောင်စီတပ်မှ4ကြောင်းပစ်ကိုပါအုံပြုတိုက်ခိုက်ခဲ့ကြောင်းသိရပါတယ်အဲ့ဒီတိုက်ပွဲ5ကြိမ်တွင်ဂျမ်ဖက်စစ်ကောင်စီတပ်ဘက်မှဗိုလ်မှူးဆင်းရှိသူ2ဦးနဲ့ရရှိ5ဦးအပါအဝင်စစ်ကောင်စီတပ်သား22ဦးသေဆုံးခဲ့ပြီးတော့20ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတိုက်ပွဲဖြစ်ပွားတဲ့နေရာကနေစစ်ကောင်စီတပ်သားများအုံပြုတဲ့လက်ပစ်ပုံတစ်လုံး 5.56G အတောက်900ကျော်ကိုလည်းတင်းဆဲရရှိခဲ့ကြောင်းသိရပါတယ်တနင်္လာရီမျိုးကနေအင်အား80လောက်နဲ့စစ်ကြောင်းထိုးလာတာပါလေရင်တစ်ခေါက်လာပြီး2ကြိမ်ပြစ်သွားပါတယ်ဖေဖော်ဝါရီလ2ရက်နေ့ညကတနင်္လာရီမျိုးကိုပြန်ဆုတ်သွားပါပြီလို့မြိတ်ခရိုင်တရင်နဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောပါတယ်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတစ်ဖြစ်တဲ့မြိတ်ခရိုင်တရင်နဲ့တက်ခွက်တဲ့ဗမ်းမလိုက်ပျောက်ကြားဖွဲ့တောင်ပိုင်းသူရဲကောင်းဖွဲ့ SPDF နဲ့မြင်းမျိုးနဲ့ပကဖားတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးရဲဘော်နှစ်ဦးမစိုးရင်ရဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်တနင်္လာရီမျိုးနယ်အတွင်းမှာတိုက်ပွဲများဆက်လက်ဖြစ်ပွားနေပြီးတော့လက်ရှိဖြစ်ပေါ်နေတဲ့စစ်ရေးချင်းတွေရဒေသနေပြည်သူများခီးသွွားပြည်သူများအနေနဲ့သတိရှိစွာသွာလာနေထိုင်ပေးကြပါရဲ့မေတ္တာရက်ခံကြောင်းထုတ်ပြန်ထားပါတယ်
ဆက်လက်ပြီးဓာတ်မှန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ရွှေပြည်အင်းမြို့နယ်တိုက်ပွဲတို့မှာစစ်တပ်ဘက်မှထိခိုက်သေဆုံးမှုများခဲ့ပြီးတော့စစ်သားအလောင်း9လောင်းနဲ့လက်နက်3လက်ကိုတင်ဆက်ရရှိခဲ့ကောတက်ပြတ်ပြီးထွက်ပြေးနေတဲ့စစ်သားတွေကိုတော်လန်ရေးတပ်ဖွဲ့များကလိုက်လံတိုက်ခိုက်နေတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်စကိုင်းတိုင်းခန်းနီးခရိုင်ဟ ோம் လင်းမြို့နယ်ရွှေပြည်အင်းမြို့တိုက်ပွဲတွင်အကြမ်းဖက်စစ်တပ်မှထိခိုက်ဒေဆုံးမှုအလွန်များပြားခဲ့ပြီးတော့စစ်သားအလောင်း9လောင်းနဲ့လက်နက်3လက်တင်းဆဲရရှိထားတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဇန်နဝါရီလ13ရက်နေ့မှစပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့များထိန်းချုပ်ထားတဲ့ရွှေပြည်အင်းမြို့ကိုအကြမ်းဖက်စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းဖွဲ့ကဒုစစ်ဆင်တိုက်ခိုက်ခဲ့ရာတိုက်ပွဲရရှိဖြစ်ပွားခဲ့ပြီးတော့ယမန်နေ့ဖေဖော်ဝါရီ3ရက်နေ့မှာတော့စစ်ကောင်စီတပ်သားများအလုံးတပ်ပြတ်ကဆုတ်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။အဲလိုထွက်ပြေးသွားတဲ့ကြမ်းဖက်စစ်ကောင်စီတပ်သားများဆုတ်ခွာရလမ်းကြောင်းတွေကိုတော်လန်ရေးတပ်ဖွဲ့များကလိုက်လံပိတ်ဆို့တိုက်ခိုက်လျက်ရှိကြောင်းတော်လန်ရေးတပ်ဖွဲ့များနေမြေရှင်းလင်းရေးလှုပ်ဆောင်နေစဉ်တွင်စစ်သားအလောင်း9လောင်းတနက်3လက်နဲ့ခရဲမီးကြောင်များတင်းစဲရရှိခဲ့ကောရွှေပြည်အင်းမြို့ကိုအပြေးဝပြန်လည်ထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကအတည်ပြုထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုကိုအမှတ်၁စစ်တပ်သားကိုကဲမှုနဲ့စကိုင်းတိုင်းအထူးတပ်ရင်းများခန်းနီးခရိုင်တပ်ရင်းများနဲ့ပကပအဖွဲ့များကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ဘူဒီတောင်မျိုးနယ်ကအကြီးဆုံးတောင်ပစားနယ်ကြားဆောင်စခန်းမှာရှိတဲ့အကြမ်းမဲ့စစ်ကောင်စီအင်အား300ခန့်ရခိုင်တပ်တော်ထံလက်နက်ချတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ရခိုင်နောက်ပတ်နယ်ဆက်ဘူဒီတောင်မျိုးနယ်မြောက်ပိုင်းမှာအကြီးဆုံးနယ်ကြားဆောင်စခန်းတစ်ခုဖြစ်တဲ့တောင်ပစားနယ်ကြားဆောင်စခန်းမှာမိသားစုများအပါအဝင်လူပေါင်း300ခန့်ဟာရခိုင်တပ်တော်အေအေထားမှလက်နက်ချသွားတယ်လို့ခိုင်းလုံတဲ့တွင်ရင်းမြစ်များရာသိရပါတယ်။လက်နက်ချတဲ့ထဲမှာရဲရောစစ်သားတွေရောပါတယ်လို့သိရပါတယ်။မိသားစုနဲ့ပေါင်းရင်အင်အား300လောက်ရှိတယ်လို့ကြားရပါတယ်။ဒီကနေ့လက်နက်ချသွားတာပါလို့အဆိုပါတွင်ရင်းမြစ်ကပြောပါတယ်။အဆိုပါတောင်ပစားနယ်ကြားဆောင်တပ်စခန်းဟာဘူဒီတောင်မျိုးနယ်မြောက်ပိုင်းဘင်္ဂလားဒေ့ရှ်နယ်စပ်မှာအကြီးဆုံးစခန်းကြီးတစ်ခုဖြစ်ပြီးတော့နယ်ကြားဆောင်တပ်ဖွဲ့ရဲ့ရေးပါတဲ့ view စခန်းတစ်ခုဖြစ်ကြောင်းလည်းသိရပါတယ်။တောင်ပစားနယ်ကြားဆောင်စခန်းတစ်ခုလုံးလက်နက်ချသွားတာဟာဟုတ်မှန်တယ်လို့နောက်ထပ်သတင်းရင်းမြစ်တစ်ခုကလည်းနေရစရာသတင်းဌာနကိုအတည်ပြုပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူထံဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်။လက်ရှိမှာတော့ဘူဒီတောင်မျိုးနယ်နေဝင်းကျင်မှာလည်းတိုက်ပွဲများဖြစ်ပွားနေပြီးမြို့ရဲ့တောင်ဘက်ဆိုင်တင်တရားနီးမှာတိုက်ပွဲများပြင်းထန်လျက်ရှိကြောင်းသိရပါတယ်။ဘူဒီတောင်မျိုးမှာစစ်ကောင်စီရဲ့ MS-15 စစ်ပြုတ်ဟာကိုကဲမှုဌာနချုပ်ခမရ263ခမရ569ခမရ964နဲ့အမြောက်တရင်308တို့ချေစိုက်ထားပါတယ်။အဲ့ဒီတမတရင်တချို့ကနေလက်နက်ကြီးများနဲ့တိုက်ပွဲဖြစ်ပွားရနေရာတို့ပစ်ကူပေးတဲ့ပြင် Jet Fighter များနဲ့လည်းဘုံကျဲတိုက်ခိုက်မှုများရှိနေတာကြောင့်အနီးနားမှာရှိတဲ့ပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ပြည်ဦးလွင်ကဘာသာပေါင်းစုံဂုံဖော်တင်ကြိုင်မှာညနေ3နာရီနောက်ပိုင်းမှာရတားနာရေးများကိုချခွင့်မပေးတော့ဘဲနဲ့စစ်သားအတုပများအတွက်တီးတန့်ချိန်တတ်မှတ်တကြိုးမှုများပြုလုပ်နေတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းပြည်ဦးလွင်မှာရှိတဲ့ဘာသာပေါင်းစုံဂုံဖော်တင်ကြိုင်မှာနေ့စဉ်ညနေ3နာရီနောက်ပိုင်းရတားနာရေးများချခွင့်မပေးတော့ဘဲနဲ့စစ်သားအတုပများအတွက်တီးတန့်ချိန်တတ်မှတ်တကြိုးမှုများလှုပ်ဆောင်နေတယ်လို့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ်သတင်းဌာနကပြောပါတယ်။ဇန်နဝါရီ3ရက်နေ့တန်ပိုတိုက်ပွဲပြီးမှစစ်ကောင်စီတပ်ဖွဲ့မှတေဆုံးတန်ရာရရှိသူလွန်များပြားကြောင်းအဲဒါကြောင့်ပြည်ဦးလွင်ဘာသာပေါင်းစုံဂုံဖော်တင်ကြိုင်မှာပါစစ်သားအလောင်းများကိုနေ့စဉ်မပြတ်တကြိုးနေရကြောင်းဒါ့အပြင်ဒဏ်ရာရရှိသူများကလည်းနေ့စဉ်တဖြုတ်ဖြုတ်သေဆုံးနေတာကြောင့်ရဲသားနာရီတွေကိုညနေ3နာရီထိသာချခွင့်ပေးပြီးတော့ညနေ3နာရီနောက်ပိုင်းမှာစစ်သားများရဲ့အာတုပကိုအဓိကချပေးကြောင်းသိရပါတယ်ပြည်ဦးလွင်ကဘာသာပေါင်းစုံဂုံဖော်တင်ကြိုင်မှာရဲသားနာရီတွေကိုညနေ3နာရီထိပဲချခွင့်ပေးပါတယ်ညနေ3နာရီနောက်ပိုင်းဘယ်သူမှနာရီမချရလို့စစ်တပ်ကမိန့်ထုတ်ထားပါတယ်ဘာဖြစ်လို့လဲဆိုတော့ညနေ3နာရီနောက်ပိုင်းစစ်တပ်ကလောင်းတွေကိုတီးတန့်တကြိုတာပါမြောက်ပိုင်းဖွဲ့နယ်တုန်းကဒဏ်ရာရသူတွေထေတာနဲ့တန်ပိုတိုက်ပွဲမှာထေကြတာပါနောက်ပြီးတခြားတိုင်းတွေမှာဒဏ်ရာရလာပြီးပြည်ဦးလွင်စစ်စေးရုံမှာလာထေတဲ့ဟာတွေကိုတီးတန့်တကြိုဖို့အတွက်တတ်မှတ်လိုက်တာလို့စစ်ဘက်သတင်းရင်းမြစ်ကပြောဆိုပါတယ်ဒါအပြင်စစ်သားများရဲ့အလောင်းကိုတကြိုတဲ့အခါဝါစိန်နေနိုင်ငံတော်လမ်းကိုအုပ်ပြီးတော့အလံကိုခောက်ကကြံရည်သူမိသားစုထံကိုအလံပြန်လဲပေးရခြင်းဒို့မဟုတ်နိုင်ငံတော်လမ်းကိုတပါတဲ့တကြိုတဲ့အစင်လာရှိကြောင်းအခုနောက်ပိုင်းမှာတော့စစ်သားလောင်းများပေါ်မှာဝါစိန်နေလမ်းတွေကိုအုပ်ပြီးတော့မိချိုကနေမှလမ်းကိုပြန်ခောက်ပြီးကြံရည်သူမိသားစုထံပေးရတာနဲ့တပါတဲ့တကြိုချင်းများမလုတော့ကြောင်းတင်းကြိုင်းမှာဘုံသုံးပြေဝါစိန်နေလမ်းများထားရှိကြောင်းမကြာခဏတကြိုနေရတဲ့အတွက်လမ်းခဏမဝဲတော့ဘဲဘုံသုံးအလံများအဖြစ်နဲ့ထားရှိတကြိုနေကြောင်းသိရှိရပါတယ်အခုစစ်တပ်ကအလောင်းပေါ်လမ်းဝယ်လွှားရတာများလွန်းလို့တယောက်တည်ရင်အဲ့ဒီလမ်းကိုတခါတည်းထည့်မပေးဘူးပြန်ခေါက်သိမ်းနောက်တလောင်းလာရင်အလံပြန်သုံးသေတိုင်းအလံဝယ်မနေတော့ဘူးလို့စစ်တပ်သတင်းရင်းမြစ်ကရှင်းပြပါတယ်အဲ့ဒီနောက်တွင်ဝင်ဒရူဘာတွေပြောနေလဲဆိုတာနဲ့ပတ်သက်ပြီးဆောင်းပါရှင်ဆေးရလာစိုးဝေမှာခုလိုရေးသားဖော်ပြထားပါတယ်။အာနာသိန်း၃နှစ်မြောက်ဖြစ် VOA နဲ့အင်တာဗျူးအမှာမြန်မာနိုင်ငံဆိုင်ရာကုလလူ့ခွင့်ရေးတာဝန်ခံတွင်ဝင်ဒရူရဲ့ဝေဖန်ဆွေးနွေးသွားသည့်များကိုကောက်နှုတ်တင်ပြသွားမှာဖြစ်ပါတယ်။အဲ့ဒီတွဲဆုံမေးမြန်းခန်းမှာစစ်တပ်မှကျမ်းပတ်သမားများကိုတိုက်ဖြတ်ရန်ခေါင်းစဉ်တက်ပြီးတော့တပ်တန်းထတ်တိုးမှုပေါ်ထင်မြင်ချက်ကိုမေးမြန်းခဲ့ရမှာ။တကယ်တမ်းတော့ကျမ်းပတ်သမားတွေဆိုတာသူတို့ပါပဲ။စည်ရေးလေးလာတုံးတက်သူတဦးနဲ့ကျွန်တော်မကြခင်ကပြောပြခဲ့ရမှာ။သူကစစ်တပ်ရဲ့ဆက်စင်ရေးအားလုံးရဲ့95ရာခိုင်နှုန်းဟာဆိုရင်
ရဲသားတွေကိုဥတီတိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောပါတယ်။သူတို့တက်တန်းတိုးတိုင်းတိုင်းပြည်ဒီငယ်ရေးနဲ့လုံခြုံရေးဆိုပြီးအမြဲလိုအကြောင်းပြလေရှိပေမယ့်သူတို့ကိုယ်နိုင်ကမြန်မာပြည်သူတွေအေးချမ်းလုံခြုံမှုမရှိအောင်ဖန်တီးနေတဲ့သူတွေဖြစ်နေတာပါ။သူတို့ဘက်ကဖွဲ့စည်းပုံရှိလေဟန်ကလိန်ချုံဇက်တုတ်ကြီးခင်းပြနေပေမယ့်လူတိုင်းကအမှန်ကိုသိနေကြပြီးသားပါ။ရွေးကောက်ပွဲဆိုတာကလည်းလက်ရှိအနေထားမှာဘလို့မှလုံလို့မဖြစ်တဲ့အခြေအနေပါ။သူတို့ရွာတွေကိုဘုံကျဲတိုက်ခိုက်ခံနေရတဲ့လူတွေစီကမဲတွေရဖို့မျှော်လင့်နေတာလားလို့ဖြေကြားခဲ့ပါတယ်။အဲ့နောက်စစ်တပ်ရဲ့ရှစ်ဆက်အာဏာစုပ်ကင်ထားနိုင်မဲ့အလားအလာကိုမေးမြန်းကြည့်ရမှာတော့နေမီတွေလက်လွတ်လာနေရပြီးစစ်သားတွေလည်းလက်နက်ချသူချဗတ်ပြောင်းသူပြောင်းနဲ့4000လောက်ဆုံးရှုံးသွားပါပြီတပ်မိုးတွေပြင်စစ်စခန်းရာပေါင်းများစွာလည်းပါပါတယ်စစ်ရေးရှုထောင့်တခုတည်းကနေပဲကြည်အောင်သူတို့ရှုံးနေပြီနိုင်ငံတော်ဝန်နှီးပါလောက်ပဲထိန်းချုပ်ထားနိုင်မှုကလည်းတနည်းတခြားယော်နေလာနေပါပြီလူခွင့်ရေးဘက်ကနေကြည့်မဲ့ဆိုရင်တောင်ဒီဆုံးရှုံးနေထင်မိအောင်အပြစ်မဲ့ပြည်သူတွေပေါ်တိုးပြီးတိုက်ခိုက်လာနေတဲ့ပြဿနာနဲ့ကြုံလာနေရတယ်။ဒါဟာရေတို့မှမြန်မာပြည်သူတွေအတွက်ပြဿနာကြီးဖြစ်လာနေပေမဲ့စစ်တပ်တဖြည်းဖြည်းအားပြော့လိုက်လာနေတာကိုတွေ့နေရတာကရေရှည်အတွက်အကျိုးရှိနေပါတယ်လို့ဖြေကြားခဲ့ပါတယ်။ဆက်လက်ပြီးနိုင်ငံတကာအပါအဝင်အထူးသဖြင့်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့လူတွေရဲ့အသက်ကိုကယ်နိုင်ဖို့ဘာတွေလုပ်တင်လဲလို့မေးမြန်းခဲ့ရမှာ။ပထမဆုံးလုံရမှာက၎င်းတို့တုံးသက်ခံယူထားတာတွေပြန်ပြီးစစ်ဆေးကြဖို့ပါပဲ။စစ်တပ်ကကဲငါတို့ကတော့ရှိနေမှာပဲငါတို့ကိုလက်ခံနိုင်အောင်ကြိုးစားမင်းတို့မကြိုက်ပေမဲ့လည်းငါတို့ကမဖြစ်မနေဆက်ရှိနေမှာဖြစ်လို့ဆက်ဆက်နိုင်ဖို့လှုပ်ကြပါဆိုတဲ့သဘောပုံဖော်ဖို့ကြိုးစားနေတာပါဒါပေမဲ့သူတို့ပုံဖော်နေတယ်လို့ဖြစ်မလာဘူးဆိုတာထင်ရှားတွေ့နေရပါတယ်သူတို့ရဲ့ငါတို့ကိုရှောင်လွဲလို့မရဘူးဆိုတော့ဘလို့မှအဓိပ္ပာယ်မရှိတော့ဘူးဆိုတာပါပဲနိုင်ငံတကာအနေနဲ့နိုင်ငံဘက်ကနေတရားဝင်ရည်တည်ပေးနေတဲ့ခေါင်းဆောင်တွေကိုအတိအမဲ့ပြုဖို့ပထမဆုံးလုပ်ရမယ်ဒုတိယအနေနဲ့အခုဆိုအလုပ်ဖြစ်လာနေတဲ့ပိတ်ဆို့တန်ခတ်မှုတွေဆက်လုပ်သွားဖို့ပါပဲအခုပိတ်ဆို့မှုတွေကသူတို့ကိုပဲဥတီ UAB လုံးနေတာဖြစ်တော့အာနာသိန်းဖွဲ့အားပြော့လာနေပါပြီအခုဆိုရင်မျိုးရွာတွေကိုဘုံကျဲဖို့လေရင်စီတီတဖြည်းဖြည်းနဲ့ဝေရခက်တရက်ခတ်လာနေပါပြီလက်နက်တွေထပ်ထုတ်ဖို့လိုအပ်တဲ့အရေးမြစ်တွေဆုံးရှုံးနေပါပြီဗန္ဒာရေးဘက်မှလည်းလုံပါပါလာနေပါပြီဒီအတွက်လက်ရှိအချိန်ဟုန်ကိုထပ်ပြီးမြင့်တင်သွားဖို့ပဲလိုပါတယ်လို့ဖြေကြားခဲ့ပါတယ်အရင်နောက်စိုက်ပါလိန်လယ်မှုတွေတိုက်ခိုက်ဖို့တရုတ်ကစစ်ကောင်စီနဲ့ပူးပေါင်းနေမှုပေါ်သဘောထားအမြင်ကိုမေးမြန်းကြည့်ရမှာတရုတ်ကတော့မြန်မာနိုင်ငံထဲမှာဖြစ်ပေါ်ပြောင်းလဲလိုက်လာနေတဲ့အခြေအနေတွေပေါ်မူတည်ပြီးသူတို့ရဲ့စီးပွားရေးနဲ့လူမှုရေးတွေအကျိုးရှိအောင်လုပ်ရဖို့ကသူတို့ရဲ့တာဝန်ပါမြန်မာမှာအနေထားတွေပြောင်းလဲလာနေပါပြီစစ်တပ်ကိုလည်းမလွဲတာမရှောင်တာဆက်ပြီးဆက်ဆံသွားစေရမလို့တော့ဘူးဆိုတာသိလာတာကအရေးကြီးဆုံးချက်ပါပဲကျွန်တော်ပြောချင်တာကစစ်တပ်လက်အောက်မှာမြန်မာပြည်ရဲ့ဥပဒေမဲ့လုံရက်တွေမှုလို့ပေါအောင်ဆက်ပြစ်လာနေမဲ့အရေးကိုတရုတ်ပြည်သူတွေကိုတိုက်ရိုက်ချင်းချောင်နေတာဖြစ်ပါတယ်လက်ရှိမှာတရုတ်ဟာအင်အားကြီးနိုင်ငံဖြစ်တဲ့အတွက်တရုတ်နဲ့တီးတွေ့ဆက်ဆံပြီးပူးပေါင်းဆောင်ရွက်သွားနိုင်မှာဖြေထွက်ပါလိမ့်မယ်။ကုလသမဂ္ဂမှဦးကျော်မိုးထွန်းတမ်မတ်ကြီးဖြင့်ဆက်ရှိနေတာကိုကတရုတ်ဘက်ကထောက်ခံပေးထားလိုပါပဲ။ကုလထွေထွေညီလာခံမှကန့်ကွက်ပြောဆိုနေတာကိုမကာကွယ်တဲ့ပြင်အတိမတ်ပြုတယ်။ဒါကိုကြည့်ရင်တရုတ်ဘက်ကလက်တွေကျကျကျဉ်တုံးနေတယ်ဆိုတဲ့သဘောထားမျိုးတွေ့နေရပါတယ်။တရုတ်နဲ့တန်းနိုင်သမျှအပြူသဘောပူးပေါင်းဆောင်ရွက်သွားမယ်ဆိုရင်ကြိုးရှိဖို့များပါတယ်လို့ဖြေကြားခဲ့ပါတယ်။ဆက်လက်ပြီးရုရှားရဲ့ပါဝင်ပတ်သက်မှုကိုမေးမြန်းကြည့်ရမှာ။ရုရှားကမြန်မာဆက်ရနာတိုင်းဖွဲ့အတွက်တော့တခုတည်းသောလက်နက်တွေရရရကြောင်းအေးမြစ်ကြီးဖြစ်နေပါတယ်။သူတို့စီကရတဲ့တိုက်ခိုက်ရေးရဟယင်တွေဂျက်တိုက်လေယာဉ်တွေနဲ့ပြင့်မဲ့ရက်သားတွေကိုတိုက်ခိုက်တပ်ဖြတ်နေတာကအတော်ထိတ်လန့်စရာကောင်းလောက်အောင်ဆိုးဆိုးဝါးဝါဖြစ်နေပါတယ်။ဒီလက်နက်တွေလွှဲပြောင်းပေးနေတာကိုကျွန်တော်ကုလစီရင်ခန်းစာထဲမှာထည့်ပြီးဝေဖန်ရှုံချထားပြီးသားပါ။ဘလို့မှလက်မခံနိုင်စရာပါပဲ။ဒီလိုလုံရက်တွေရက်တန်းကရက်မှဖြစ်မယ်လို့ဖြေကြားခဲ့ပါတယ်။ဆလဘီလူသားချင်းဆိုင်ရာအကူအညီများပေးနိုင်မှုပေါ်မေးမြန်းကြည့်ရမှာတော့မြန်မာပြည်မှာလူဦးရေ 18.6 တန်းကအရေးတကြီးကူညီတွေလိုအပ်နေပါတယ်ပြီးခဲ့တဲ့တနေ့ထဲမှာကလေးတငယ် 1000 လောက်ဟာအာဟာရတော်တော်လေးစိုးစိုးဝါးဝါချို့တဲခဲ့ကြလို့တည်ဆုံးခဲ့တယ်လို့ကုလထုတ်ပြန်တဲ့စီရင်ခန်းစာမှာပါပြီးသားပါဆိုလိုတာကတော့နှစ်စဉ်ကလေးတငယ်ထောင်ပေါင်းများစွာကအစားအစာလုံးလုံးလောက်လောက်မစားရဘဲငတ်မော့လာနေတဲ့အတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေအများကြီးလိုအပ်နေပြီဖြစ်ပါတယ်စစ်တပ်ထိန်းချုပ်ထားတဲ့ဒေသတွေတဖြည်းဖြည်းနဲ့ကျဉ်းလာနေပြီမို့နိုင်ငံတကာတိုက်ဝန်းအနေနဲ့နိုင်ငံတွင်းနဲ့နေဆက်တလျှောက်မှာရှီထားပြီးသားကိုအခွင့်အရေးတရအနေနဲ့တုံးချဖို့လိုအပ်ပါတယ်။သူတို့မှာအဖွဲ့စည်းတွေနဲ့လုံနိုင်ကင်တိုင်ရှိကြပေမဲ့အကူအညီတွေဖြန့်ဝေပေးဖို့ရင်းမြစ်တွေမရှိရှာဘူးဖြစ်နေပါတယ်။ဒီအတွက်ကုလဖွဲ့ဝင်နိုင်ငံအနေနဲ့ဒီဖွဲ့စည်းတွေစီအကူအညီတွေရောက်ဖို့ပိုပြီးအခွင့်အရေးတွေကိုကြဲကြဲပြန့်ပြန့်တုံးချဖို့လိုနေပြီဖြစ်တယ်လို့ဖြေကြားခဲ့ပါတယ်။ဒါဟာတွန်းအင်ဒရူးနဲ့ VOA တို့တွဲဆုံမေးမြန်းကမ်းမှကောက်နှုတ်တင်ပြထားခြင်းဖြစ်ပါတယ်။ဒီကဘာလုံးဟာ၎င်းတို့လွန်ခဲ့တဲ့နှစ်ပေါင်း90နီးပါးကအသေးလေးခုခံတိုက်ခိုက်ခဲ့တဲ့ဖက်စစ်တစ်စီကြီးဟာမြန်မာပြည်မှာခေါင်းထောင်ထလာနေတဲ့အဖြစ်ကိုမျက်ဝါးတင်တင်တွေ့မြင်နေကြရပြီဖြစ်ပါတယ်။လက်ရှိစေယုတ်ချုပ်ရေးသမားများဟာတွန်းအင်ဒရူးပြောသလိုဘာပဲဖြစ်ဖြစ်နောက်ဆုံးမှာမဖြစ်မနေဆက်ပြီးဆက်ဆံသွားရမယ်။ Individual မဟုတ်တော့တဲ့ဆိုတာကိုသဘောပေါက်မှဖြစ်ပါလိမ့်မယ်။မြန်မာပြည်သူများကတော့၎င်းတို့အားလဲမျိုးညစ်တဲ့ညစ်လာနေတဲ့ဆိုပါဖက်စစ်တစ်စီကြီးကိုမိမိတို့ရှိသမျှအင်အားနဲ့အပီးပိုင်ခုခံချင်းမုံမှဖြစ်မယ်လို့သဘောပေါက်ထားကြပြီဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတော်လှန်စေမုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပေးသက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။
နောက်ထပ်ပြင်းပြပါတဲ့တော်လန်ဤဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ